တပတ်တွင်သတင်းစီစဉ်ကိုဝါရှင်တန်ဒီစီမြို့တော်ကနေဆက်လက်ရိုက်ကူးတင်ဆက်နေပါတယ်ခင်ဗျာ။အခုတော့တွေးဆုံမင်းမြန်ကန်းကိုတင်ဆက်ပေးကြပါတယ်။ထိုင်းနိုင်ငံမှာမေလ14ရက်နေ့ကနောက်ဆုံးကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲမှာနိုင်ငံရေးမှာစစ်တပ်ကလွှမ်းမိုးထားရကနေစစ်မှန်တဲ့ဒီမိုကရေစီစနစ်ဘက်ကိုကူးပြောင်းမဲ့အရေးပါတဲ့ရွေးကောက်ပွဲအဖြစ်နဲ့အများစုကရှုမြင်သုံးသပ်ကြပါတယ်။ဒီရွေးကောက်ပွဲမှာမြန်မာနယ်ဝါထိုင်းနိုင်ငံသားအတော်များများလည်းဝင်ရောက်ရှင်ပြန်ခဲ့ကြပါတယ်။ထိုင်းစံထိုင်းပါတီရဲ့ကိုယ်စားလှောင်းလည်းဖြစ်ပါတီပြောခွင့်ရလည်းဖြစ်တဲ့တီတာယင်းချရွန်ကိုကိုဇော်ဝင်းလိုင်ကဘန်ကောက်မြို့မှာတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာ။မေလ14ရက်နေ့ကကျင်းပခဲ့တဲ့ထိုင်းနိုင်ငံအထွေထွေရွေးကောက်ပွဲမှာအတိုက်ခံဒီမိုကရက်ပါတီတွေကအပြတ်အသတ်အနံ့ရလိုက်ပါတယ်။အာနာသိန်းစစ်ကောင်းဆောင်ဟောင်းလက်ရှိဝန်ကြီးချုပ်ပရယုချောင်းအူချာနဲ့စစ်တပ်တပိုင်းအုပ်ချုပ်ရေးကိုမလိုလားဘူးဆိုတာကိုထိုင်းပြည်သူတွေကပြက်ပြက်သားသားဆန္ဒဖော်ထုတ်ပြသလိုက်တာလည်းဖြစ်ပါတယ်။ဒီရွေးကောက်ပွဲဟာစစ်အုပ်ချုပ်ရေးကနေဒီမိုကရေစီစနစ်ကိုအသွင်ကူးပြောင်းပေးမယ့်ရွေးကောက်ပွဲဖြစ်တယ်လို့နိုင်ငံရေးပါတီတွေကမဲဆွဲစည်းရုံးခဲ့သလိုထိုင်းမဲဆန္ဒရှင်တွေကလည်းကလည်းတခက်နဲ့ထောက်ခံအားပေးခဲ့ကြတာပါ။ဒီရွေးကောက်ပွဲမှာအတိုက်ခံပါတီတွေဘက်ကလူငယ်ကောင်းဆောင်တွေအများအပြားပေါ်ထွက်လာခဲ့ပါတယ်။အောက်လွတ်တော်အမှတ်900အတွက်ပါတီပေါင်း20နီးပါးကဝင်ရောက်ရှင်ပြိုင်ကြတာမှာလူငယ်ကောင်းဆောင်ဖိထာလင်ဂျန္ဒရာဦးဆောင်တဲ့ Move Forward ပါတီကအမှတ်နေရအများဆုံးအနိုင်ရပြီးတခြား9ပါတီနဲ့အတူညွန်ပေါင်းအစိုးရဖွဲ့ဖို့ပြင်ဆင်နေပါတယ်။ညွန်ပေါင်းအစိုးရတဲ့ဖွဲ့ဖို့သဘောတူထားကြတဲ့ရွေးကောက်ပွဲနိုင်ပါတီ၈ခုထဲကတစ်ခုကတော့အမှတ်နေရ6နေရအနိုင်ရထားတဲ့ထိုင်းစံထိုင်းပါတီဖြစ်ပါတယ်။ပါတီရဲ့အောက်လွတ်တော်ကိုယ်စားလှယ်လောင်းလည်းဖြစ်ပါတီပြောခွင့်ရအမျိုးသမီးလည်းဖြစ်တဲ့ထိတာရင်ချာတော့ဟာမြန်မာနယ်ပွားထိုင်းနိုင်ငံသူတူဦးဖြစ်ပါတယ်ဒီရွေးကောက်ပွဲဟာဒီမိုကရေစီအတွက်အောင်ပွဲတစ်ခုလို့သူ့အနေနဲ့ယူဆကြောင်းထိတာရင်ချာတော့ကပြောပါတယ် I think to me you view the election that just happened it's a big victory for democracy အခုပြီးသွားတဲ့ရွေးကောက်ပွဲဟာတကယ်တော့ဒီမိုကရေစီအတွက်အောင်ပွဲတစ်ခုဖြစ်နေမြင်ကြည့်လို့ရပါတယ်ထိုင်းနိုင်ငံကိုကြီးလိုက်မယ်ဆိုရင်ဒီမိုကရေစီဘက်တော်သားတွေနဲ့စစ်တပ်တို့တစ်ဖက်စီပြိုင်နေကြတာကိုတွေ့ရပါတယ်။လွန်ခဲ့တဲ့အနှစ်အနည်းငယ်ကပဲဒီစစ်အာဏာသိမ်းခဲ့တယ်။ကျွန်မအခုအသက်30ကျော်ရှိလာတဲ့အချိန်မှာစစ်တပ်ကအာဏာသိမ်းတာ3ချိန်ကြုံခဲ့ရပြီပါပဲ။ဒါကလူတစ်ယောက်ရဲ့တက်တမ်းမှာတော်တော်များပါတယ်။ဒါကြောင့်မလို့ဒီရေးကောက်ပွဲကတကယ့်ကိုကြီးမားတဲ့အောင်မြင်မှုပါ။အောက်လွတ်တော်အမတ်နေရာအများစုတွေဒီမိုကရက်တစ်ပါတီကတောင်ပြိုကမ်းပြိုအပြတ်အသတ်အနိုင်ရခဲ့တာကိုတွေ့ရပါတယ်။ဒီမိုကရေစီစနစ်ဆက်လက်ပြီးတော့ရှင်သန်ပြီးတော့အောင်မြင်မှုတွေရရှိနေတာမြင်တွေ့ပြီးတော့ကိုယ်တိုင်ဖြတ်တန်းလိုက်ရတာကကျမအတွက်တကယ်ကိုကြီးမားတဲ့အတွေ့အကြုံကြီးတစ်ခုပါ။ထီတာဟာမြန်မာနိုင်ငံကနေထိုင်းနိုင်ငံဘက်ကိုမိသားစုနဲ့အတူထွက်ပြေးလာတဲ့လာဟုတိုင်းရင်းသားဒုက္ခသည်ဖခင်နဲ့ထိုင်းလူမျိုးမိခင်တို့ကမွေးဖွားပေါက်ဖွားလာသူဖြစ်တာကြောင့်တနည်းအားဖြင့်ထိုင်းမြန်မာကာဗျာတူဖြစ်ပါတယ်။ထီတာရဲ့မိသားစုနောက်ကျောင်းလေးကိုကျွန်တော်တို့ကိုပြောပြပေးပါအောင်ခင်ဗျာ။So my father was a refugee from Myanmar who came to Thailand. ကျွန်မဖေဖေကလွန်ခဲ့တဲ့260လောက်ကမြန်မာနိုင်ငံရှမ်းပြည်နယ်ကနေပြီးဒီထိုင်းနိုင်ငံကိုထွက်ပြေးလာတဲ့ဒုက္ခသည်တူပါ။အဲ့ချိန်တုန်းကမြန်မာနိုင်ငံကလည်းစစ်အုပ်ချုပ်မှုအောက်မှာစားရောက်နေတဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်ကျွန်မတို့ဒီမိသားစုလည်းထိုင်းနိုင်ငံဘက်ကိုထွက်လာခဲ့တာပါ။ကျွန်မဖေကလာဟုတိုင်းရင်းသားမျိုးပါမြန်မာတော့မဟုတ်ပါဘူး။လာဟုတိုင်းရင်းသားတွေကဒီမြန်မာနိုင်ငံမှာလည်းရှိကြတယ်လို့မျိုးထိုင်းနိုင်ငံမြောက်ပိုင်းမှာလည်းရှိပါတယ်။ကျမဖေနဲ့မိသားစုဒီထိုင်းနိုင်ငံချင်းရိုင်ကိုရောက်လာပြီးတော့ခုချိန်ထိလည်းကျမဖေကအိမ်မှာပဲနေပါတယ်။ကျမလည်းချင်းရိုင်မှာပဲနေမွေးရပါ။ဘန်ကောက်ကိုရောနောက်ပိုင်းမှာကြောင်းတက်ဖို့တက်လာခဲ့တာပါ။ So do you see any similarity? တနေ့ကမှဆိုရင်အခု2014ခုနှစ်ကအာဏာသိမ်းထားတဲ့စစ်ဘိုလ်ချုပ်ကပဲအယက်သားအတွင်ပြောင်းပြီးဝန်ကြီးချုပ်အဖြစ်နဲ့အုပ်ချုပ်နေတယ်။အခုနောက်ဆုံးကျင်းပခဲ့တဲ့မေလ14ရက်နေ့ရွေးကောက်ပွဲမှာစီအုပ်စုကြောရနောက်ခံပေးထားတဲ့ပါတီတွေအပြတ်အသတ်ရှုံးနှင်းခဲ့တယ်။ဒါပေမဲ့မြန်မာနိုင်ငံမှာတော့အာဏာသိမ်းထားတဲ့စစ်တပ်ကအုပ်ချုပ်နေစေပဲဖြစ်ပါတယ်။ဒါကြောင့်လဲဒီမိုကရေစီအင်အားစုတွေနိုင်ပြီးမြန်မာဒီမိုကရေစီအရေးလှုပ်ရှားမှုအတွက်လဲအထောက်အကူပြုမယ်ဆိုတဲ့မျှော်လင့်ချက်တွေမြန်မာတွေကြားမှာရှိခဲ့ကြပါတယ်။နိုင်ငံရေးမှာစစ်တပ်ကဝင်ရောက်ချေလှယ်ပြီးလက်ဝဲကြီးအုပ်ထားတဲ့အချက်အပါအဝင်ထိုင်းနဲ့မြန်မာကြားမှာတူညီတဲ့အကြောင်းအရာတွေရှိနေတယ်လို့မြင်မိပါသလားခင်ဗျ။Do you see any similarity between two countries? I think there are both similarities and differences. In terms of what's most similar is I think we are both, you know, in terms of countries. နနိုင်ငံသားမှာတူညီတာတွေရောမတူညီတာတွေရောရှိပါတယ်။တူညီတဲ့အချက်တွေကိုကြည့်မယ်ဆိုရင်စစ်တပ်ကအကြိမ်ကြိမ်အာဏာသိမ်းတာနောက်ပြီးတော့နိုင်ငံရေးမှာစစ်တပ်ကပဲလက်ဝကြီးအုပ်ထားတာလူထုရဲ့ကြီးပွားတိုးတက်ရေးကိုသူတို့ကပဲခြေလှယ်တာတွေပေါ့လေ။
ထိုင်းနိုင်ငံကလည်းအခုကျမတို့ရဲ့စကားထိုင်ပြောနေတဲ့အချိန်အထိစစ်ဆိုးရွားအုပ်ချုပ်မှုအောက်မှာပဲရှိပါသေးတယ်။မတူတဲ့အချက်တွေကိုကြည့်မယ်ဆိုရင်တော့လူတို့ရဲ့ဒီမိုကရေစီနဲ့လွတ်လပ်မှုကိုလိုလားတဲ့ဆန္ဒပြီးတော့နိုင်ငံတစ်ခုအတွက်အခြေခံအချက်ဖြစ်တဲ့ကိုယ့်ကိုအုပ်ချုပ်တဲ့အစိုးရကိုရွေးချယ်ပိုင်ခွင့်နောက်ပြီးတော့လွတ်လပ်စွာရွေးချယ်ပိုင်ခွင့်ဒါကငါတို့လိုချင်နေဆိုတဲ့ရွေးချယ်ပိုင်ခွင့်စတဲ့အခြေခံအချက်တွေမှာကြောက်ချတာတွေ့ရပါတယ် Do you think ခနငါဟာလက်ရှိမှာရွေးကောက်ပွဲပြီးကစားဆိုပေမဲ့ပါတီတစ်ခုတည်းကအစိုးရဖွဲ့နိုင်လောက်တဲ့အမှတ်နေရာကိုအနိုင်မရတာကြောင့်ညွန်ပေါင်းအစိုးရဖွဲ့ဖို့ပြင်ဆင်နေတဲ့အချိန်ကြာကာလလိုမျိုးဖြစ်နေပါတယ်တကယ်လို့များညွန်ပေါင်းအစိုးရတည်ဖွဲ့လိုက်နိုင်ပြီဆိုရင်မြန်မာနိုင်ငံကဒီမိုကရေစီလှုပ်ရှားမှုကိုထက်နိုင်ငံအနေနဲ့တနည်းနည်းနဲ့ကူညီပေးနိုင်လိမ့်မယ်လို့ယူဆပါသလားI think you look at it in a different dimensions, right? Tamar thing ga raw shu raw myo song ga ne chi bo lo me tin ma de. Patthama song a ni ne di ywe kaw pwe ga thwet de ya lat ko chi me so ba raw. Akhu chain thi so yin Lao nai ngan ga lu ngai re le Thai lu myo be democracy shi da na pyo atwe kho the shi de lu ngai re ga u saung na ko lo la chaung thwet pyo san na phaw thauk ja ba de.ဒေတာရီမှာအဲ့လိုမျိုးအကျိုးသက်ရောက်မှုတွေချက်ချင်းဖြစ်ပေါ်စေပါတယ်။အိနေဂျင်နိုင်ငံမှာဖြစ်နေတာကိုကြည့်ပြီးတော့ငါတို့လည်းဒါမျိုးလိုချင်သလားဒါကငါတို့အတွက်ကောင်းသလားဆိုတဲ့မေးခွန်းတွေထုတ်ကြရမှာပါ။ဒါမဲ့လည်းဂျောင်းဝင်ဆောင်ရွက်ရေးဆိုတဲ့ကိစ္စမျိုးကြတော့နိုင်ငံတကာဥပဒေတွေတပါးနိုင်ငံရဲ့ပြည်တွင်းကိုဝင်ရောက်ပြီးတော့မဆွတ်ဖက်ရဘူးဆိုတဲ့အာဆီယံရဲ့ချက်တာကလည်းရှိနေပါတယ်။ဒါပေမဲ့လည်းဒီလူခွင့်ချိုးဖောက်မှုလိုမျိုးအကြမ်းဖက်မှုတွေနဲ့ပတ်သက်လာရင်တော့ထိုင်းနိုင်ငံအနေနဲ့ပို့ပြီးတော့လှုံ့ဆော်မှုလိုမယ်လို့ကျွန်မထင်ပါတယ်။ဥမာအဖြစ်ဆိုရင်မြန်မာနိုင်ငံမှာဘုံတွေကျဲတာနောက်ပြီးလူတွေတော်တော်များများတေချေနေကြတာတွေကဆေးရုံတို့ကျွလွန်တာထက်ပိုပြီးတော့လွန်နေပြီလို့ကျွန်မထင်ပါတယ်။ဒီလိုအခြေအနေမျိုးမှာထိုင်းဆိုးရွားအနေနဲ့ပိုပြီးတော့လှုပ်ပေးပိုတော့လှုပ်ရဲလို့ကျွန်မထင်ပါတယ်။ Shall we see if coalition government materialize တကယ်လို့အခုစီစဉ်ထားတဲ့အတိုင်းညွန်ပေါင်းဆိုးရွားသစ်တာဖွဲ့ပစ်ခဲ့မယ်ဆိုရင်မြန်မာရွှေပြောင်းအလုပ်သမားတွေအပေါ်ထိုင်းဆိုးရွားကထားတဲ့သဘောထားပြော့ပြောင်းတဲ့ဘက်ကိုပြောင်းလဲလာတာမျိုးဖြစ်လာနိုင်မလားအထူးသဖြင့်ထိုင်းနိုင်ငံမှာမွေးကြတဲ့ရွှေပြောင်းအလုပ်သမားတွေရဲ့ကလေးတွေဒီမှာပညာသင်ကြားခွင့်ရတာမျိုးဖြစ်လာနိုင်ပါမလားခင်ဗျ It's not something that we have discussed yet so I cannot speak on behalf of the new government ဒီကိစ္စကကျမတို့မဆွေးနွေးရသေးတဲ့အကြောင်းအရာဖြစ်နေလို့အစိုးရအသစ်ကိုစားကျမအနေနဲ့ပြောလို့တော့မရပါဘူးဒါပေမဲ့ကျမတို့ရဲ့အတွေ့အခေါ်ကဒီမိုကရေစီဝါဒပေါ်မှာခြေခံထားတာဖြစ်ပါတယ်ကျမတို့ရဲ့လူမှုအတိုင်းအဝိုင်းကိုပို့ပြီးတော့ကောင်းမွန်တိုးတက်စေခြင်းလို့ပြောထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာရောက်နေကြပြီးတော့သူတို့ကအင်ရှင်နိုင်ငံရဲ့လူမှုအတိုင်းအဝိုင်းကိုလည်းတစ်ဖက်တစ်လမ်းကကူညီထောက်ပံ့ပေးနေတယ်ဒီရွှေပြောင်းအလုပ်သမားတွေဒုက္ခသည်တွေကိုကူညီပေးဖို့ကိစ္စကအစိုးရတဲ့လက်ထက်မှာဆွေးနွေးလို့ရမယ်လို့ကျမထင်ပါတယ် So can we at least hope တိတာဟာကိုယ်တိုင်ကလည်းဒုက္ခသည်မိသားစုကဆင်းသက်လာတယ်နောက်ညွန်ပေါင်းအစိုးရတဲ့ဖွဲ့မဲ့အထက်မှာကိုယ်တိုင်ပါဝင်ဖို့ရှိနေတယ်ဆိုတော့ရွှေပြောင်းအလုပ်သမားတွေနဲ့မြန်မာပြည်ကရောက်နေကြတဲ့ဒုက္ခသည်တွေအတွက်အ ਨੇ စုံအဆင့်ညွန်ပေါင်းအစိုးရကတခုခုလှုပ်ပေးနိုင်အောင်တိုက်တွန်းလှုပ်ဆောင်သွားမယ်လို့မျှော်လင့်လို့ရနိုင်ပါမလားခင်ဗျ It is my intention to so something I have been advocating for you look at ကျမအနေနဲ့လည်းဒီကိစ္စကိုလှုပ်ဆောင်သွားဖို့ရည်ရထားပါတယ်ကျမအရင်ကပါဝင်လှုပ်ဆောင်ခဲ့တဲ့နိုင်ငံသားရေး policy ဆိုင်ရာကိစ္စတွေကိုလေ့လာပြီးကြည့်မယ်ဆိုရင်အဲ့ဒီအကြောင်းအရာကိုတွေးနိုင်မှာဖြစ်ပါတယ်ကျမအနေနဲ့နောက်တက်လာမယ့်အစိုးရတဲ့ကိုစားအခုချိန်မှမပြောနိုင်သေးပေမဲ့လည်းဒီလူမှုအတိုင်းဝန်တို့တဲ့ကောင်းမွန်အောင်လှုပ်ဆောင်ကြမယ်ဆိုတာအခြေခံမူဝါဒကိုသဘောတူထားပြီးတော့ဖြစ်မယ်ဆိုရင်ဒီကိစ္စကမလုံနိုင်စရာမရှိဘူးလို့ကျမထင်တယ်။အထူးသဖြင့်မြန်မာနိုင်ငံတွင်းကအခြေအနေတွေကိုပို့ပြီးတော့စိုးလာနေတဲ့အချိန်မှာတခုခုတော့လှုပ်ပေးရမယ့်တာဝန်ရှိပါတယ်။ပထဝီဝင်အနေထားရဆိုလည်းနှိမ့်စက်မှုရှိနေတဲ့အတွက်ကျမတို့အနေနဲ့ပို့ပြီးတော့လှုပ်ပေးရမယ့်တာဝန်ရှိပါတယ်။အာဆီယံဘုံသဘောတူညီချက်၅ချက်ကိုအကောင့်ထဲပေါ်လာအောင်လို့ထိုင်းနိုင်ငံကနေဖိအားပေးလှုပ်ဆောင်တာမတွေ့ရပါဘူး။နောက်တခြားကိစ္စရပ်တွေမှာလည်းဒီမြန်မာနိုင်ငံအတွက်ညီမတို့အများကြီးလှုပ်ပေးတဲ့လို့ထင်ပါတယ်။ဖခင်ကိုရံကလည်းထိုင်းနိုင်ငံကိုဒုက္ခသည်အဖြစ်နဲ့ရောက်ရှိလာခဲ့တာကြောင့်ငယ်စဉ်ကတည်းကချွတ်တဲစွာနေထိုင်ခဲ့ရပေမဲ့ပညာရဲ့တန်ဖိုးကိုအလေးထားပြီးကြိုးစားခဲ့တာကြောင့် scholarship ပညာသင်စုတွေအဆင့်ဆင့်ရရှိပြီးနောက်ဆုံးမှာကမ္ဘာကျော် Oxford တက္ကသိုလ်မှာမဟာဘွဲ့ကိုပညာသင်ဆုနဲ့ပဲတက်ခွင့်ရခဲ့ပါတယ်။သူမကိုယ်တိုင်လည်းတစ်ချိန်ကစိတ်ပြက်အားငယ်မလို့ဖြစ်ခဲ့ဘူးပေမဲ့မျှော်လင့်ချက်တွေပြတ်မသွားပဲဆက်လက်ကြိုးစားလှုပ်ဆောင်ခဲ့တာကြောင့်ဒီအခြေအနေကိုရောက်လာခဲ့တာဖြစ်ပြီးထိုင်းနိုင်ငံပါဝင်နိုင်ငံတကာမှာရောက်နေကြတဲ့မြန်မာရွှေပြောင်းအလုပ်သမားတွေနဲ့ဒီမိုကရေစီအရေးတိုက်ပွဲဝင်နေကြသူတွေအတွက်လည်းစိတ်ပြက်အားငယ်ကြဖို့သူကအခုလိုတိုက်တွန်းပြောကြားခဲ့ပါတယ်။ Yeah, I would say firstly don't give up hope.You know, I did not think that I would live one day
to see democracy flourishing in Thailand either. ပထမဆုံးအနေနဲ့မျှော်လင့်ချက်တွေကိုပျောက်ပြယ်မသွားကြပါနဲ့လို့ကျွန်မပြောချင်ပါတယ်။ထိုင်းနိုင်ငံမှာခုလိုမျိုးဒီမိုကရေစီစနစ်ထွန်းကားလာတဲ့နေ့ကိုမြင်ရလိမ့်မယ်လို့ကျွန်မလည်းအစောပိုင်းတော့မထင်မိပါဘူး။ကျွန်မကိုယ်တိုင်လည်းအစောပိုင်းကတော်တော်လေးစိတ်ပျက်ခဲ့မိဘူးလေ။ဒါကြောင့်မလို့စိတ်တက်မကြပါနဲ့လို့အရင်ပြောချင်ပါတယ်။ဒုတိယအနေနဲ့ကျွန်မပြောချင်တာကကျွန်မကိုယ်တိုင်လည်းအခွင့်အရေးတွေရခဲ့တာကြောင့်ခုလိုမျိုးအောင်မြင်မှုတွေရှိခဲ့တာပါ။ဒါကြောင့်မလို့ချင်းရိုင်မှာပဲဖြစ်ဖြစ်ဒီမြန်မာနိုင်ငံထဲမှာပဲဖြစ်ဖြစ်နေဆက်ဒေတာမှာပဲဖြစ်ဖြစ်ကဘာပဲနေရာမှာပဲဖြစ်ဖြစ်ပေါ့လေနောက်မှာရှိနေတဲ့သူတွေကိုကူညီပေးရမယ်တောင်းရင်ကျွန်မမှရှိပါတယ်အားလုံးတန်းတူညီများရှိတဲ့လူတွေအတွက်အခွင့်အလမ်းပို့ပြီးတော့ရှိတဲ့လူမှုဘဝဖြစ်လာအောင်လို့ကျွန်မစူးစမ်းပြီးတော့လှုပ်ဆောင်ထားဖို့ဆုံးဖြတ်ထားပါရင်အစိုးရအသင်းအနေနဲ့မြန်မာပါဝင်ဒုက္ခသည်တိုင်းကိုကောင်းကောင်းမွန်မွန်သူတို့ရသင့်တဲ့အခွင့်အရေးတွေနဲ့ညီဆက်ဆံတာကိုမြင်ကျင်ပါရရှင်အထူးသဖြင့်မျှော်လင့်ချက်တွေပြတ်မသွားကြပါနဲ့လို့ပြောချင်ပါတယ် anywhere that they wish to be but for sure don't give up hope tita ha tuma bwa ko a na jet tong ku ne sa ka ya da phit de lo lu re ko a mye pyo le shi de lo so ba de namat ti chet ka da pha kin phit tu ha dukkha de phit kha da chaung lu da ti yaw ye a che kan ya pai ngwe ne song shon pi nang ngam me bwa ne ni ka ya de mi ba ka ni pao phwa la da namat ni a chet ka da a ri lo dukkha de pha kin ga mwe phwa la de a twet ngwe che ma pi song chut de de bwa ne chi pyin la ka ya da chaung လူမှုအတိုင်းဝိုင်းမှာမဝင်ဆန့်တာနဲ့နံပါတ်3အချက်ကတော့မိန်းကလေးဖြစ်နေတာအမျိုးသမီးဖြစ်တဲ့အတွက်ဘယ်လူမှုအတိုင်းဝိုင်းမှာပဲဖြစ်ဖြစ်အရာရာမှာအမျိုးသားတွေရဲ့နောက်မှာရှိနေတဲ့အချက်တွေဖြစ်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့လွတ်တော်တည်ထောင်အတွင်းထိုင်းနိုင်ငံမှာရွေးကောက်တင်မြှောက်ခံခဲ့ရတဲ့အမျိုးသမီးအမအရေးအတွက်ဟာ14ရာခိုင်နှုန်းပဲရှိတယ်လို့ဆိုပါတယ်ဒါကြောင့်လဲထိုင်းနိုင်ငံရဲ့လောကထဲဝင်ပြီးလွတ်တော်မှာအမျိုးသမီးတွေရဲ့အတန်ကိုကိုစားပြုနိုင်အောင်ယူကောက်ပွဲမှာဝင်ရောက်ရှင်ပြိုင်တာဖြစ်တယ်လို့ထိတာကပြောပါတယ်။သူမကိုယ်တိုင်ကလည်းအမျိုးသမီးတန်းတူအခွင့်အရေးအတွက်ထိုင်းနိုင်ငံမှာတက်နိုင်သလောက်စူးစမ်းလှုပ်ဆောင်နေသူတဦးဖြစ်ပါတယ်ခင်ဗျာ။